ဒီနေ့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 
ာသီလသမာဓိပညာကျင့်ပွဲရာတရား၄ပါးဣတိကန္တသုတ်တန်လာတရားတို့ကိုပွားမချာပွားများကျုကုတ်အာထုတ်နိုင်ကြသဖြင့်ဒုက္ခခတ်သိမ်းငြိမ်းရာဖြစ်တဲ့နိဗ္ဗာန်ပရမတ်ကိုထပ်တဖို့ပါကိုစီကိုငှလင်းမြန်ထုတ်ချောက်ရနိုင်ရောက်နိုင်မျက်မှောက်ပြုနိုင်ကြကုန်သည်ဖြစ်စေဟံပန္တိနိဗ္ဗာနံပတ္တယိတ်ဝါတိတရဏေနတဟထေင္ကသမဏကတံဘောတထသီလံဓမ္မယာစာမိနောက္ကံကတဝါသီလံဒေထမေပန္တိဒုတိယံပိတတိယံပိဟံပန္တိနိဗ္ဗာနံပတ္ထယိတ်ဝါတိတရဏေနသဟထေင္ကသမဏကတံဘောတထသီလံဓမ္မယာစာမိနောက္ကံကတ္တဝါသီလံဒေထမေပန္တိယမဟံဝရမိတံဝတိထနမောတတဗကဝတောရဟတောသမ္မာသမ္ဗုဒ္ဓတ္တဗုဒ္ဓံသရဏံဂစ္ဆာမိဓမ္မံသရဏံဂစ္ဆာမိသံဃံသရဏံဂစ္ဆာမိဒုတိယံပိဗုဒ္ဓံသရဏံဂစ္ဆာမိဒုတိယံပိဓမ္မံသရဏံဂစ္ဆာမိဒုတိယံပိသံဃံသရဏံဂစ္ဆာမိတတိယံပိဗုဒ္ဓံသရဏံဂစ္ဆာမိတတိယံပိဓမ္မံသရဏံဂစ္ဆာမိတတိယံပိသံဃံသရဏံဂစ္ဆာမိသရဏဂမနံပရိဘုံနံသူအသက်ကိုတခြင်းမှကြောင်ကျင်ကြောင်ဖြစ်သောသိက္ခာဗုဒ္ဓောကိုစိတ်၌မြဲစွာစောင့်တည်ပါ၏ပိုင်ရှင်သည်ကိုယ်နှုတ်တို့ဖြင့်မပေးအပ်သောသူတစ်ပါးဥစ္စာကိုယူခြင်းမှကြောင်ကျင်ကြောင်ဖြစ်သောသိက္ခာဗုဒ္ဓောကိုစိတ်၌မြဲစွာစောင့်တည်ပါ၏မမြတ်သောအကျင့်ကိုကျင့်ခြင်းမှကြောင်ကျင်ကြောင်ဖြစ်သောသိက္ခာဗုဒ္ဓောကိုစိတ်၌မြဲစွာစောင့်တည်ပါ၏မဟုတ်မမှန်လိညာစကားပြောကြားခြင်းမှာရှောင်ခြင်းညောင်းဖြစ်သောသိက္ခာဗုဒ္ဓောကို
Sinh nay mê xoa Sao đi bà y Cú tô bì nha Âu xa đô gô Mê liô sĩ tà Mù yê sĩ tà tô Tì yê yê gô Tào xa chê ma Xám chê nháu chê tô Tây khá bồ đô gô Sĩ nay mê xoa Sao đi bà y Nị lệ nhà xa Sa tạo chê ma Sáng chê nhau chê tô Tây khá bồ đô gô Sĩ nay mê xoa Sao đi bà y Tà thà nà rô y Su nhau tà phuê chê tô Cú răng cá chim Tô đô bá gô cá khai nhé Tô đô bá cá tì gô Chí xiu chim Cú răng tì sô chim Tô đô bá gô tì sô khai nhé Tô đô bá tì sô tì gô Ná thao nhé Cú răng tì mâu chim Tụi bà gô tì mâu khai nhìn Tụi bà tì mâu tì gô Ná thao nhìn Tạm bàn nhìn Nán thà lì nhìn Khán đà gô gô Bì bì ao Tiên đề ao Yêu chế mà Chàng chín nhóm chí tô Tây khá bồ đô gô Sinh nay mê xoa Sao đi bà y Đã đông đoà thê Nhìn đô nì à Bàm nhá Yêu mẹ chí Yê chê đá tô Nhà tô nì à đô nài Liao thai ya toa Ni thai nhi ma Xiao chi nhau si to Tây khá bậu đô gu Sĩ nai mê xoa Sáp di bà y Y đà nô bậu nhiam Nây bà nà ta Bí sĩ yô Ở tu Bạn đi Xem phía Xem phía Nó âm mạ cao Phía đa bí đô đô y Y đàm bầu nhạc Y đô Yên đi yạc khu Tăng á y mạ Hoa dụ tình ngang ngô Lưu đàn yạc đô Y cao mù tì Nây bà nà ta Mì sát đà đàm Nhây yà mạn đô Nây bà y Bì sê yô Yà chào Yào chào Kao mẹ tô Thao bàn đi Ở tu Xin xê mạ tùy Chị bà sĩ tà đi Tì vi rà tàm bà tì tà yà kì nà lù nà nè bàn tò nà nò chàn tà gò bì jìng hà sò nà yin tò Tì tà nì nà nì jà mè yà gò gà tò chù nè thì mì tò yin tò tà nà gò nè tà hà bòng bè xìn tòi tù mè kwe A thì ngà tàm nà kè tà yin ngà sì lì sòng bì nì tò tàm nà tù rò gà ngù yè tì yà gò Tà đu gàng gà tòa kông xoá tinh sĩ tù rò ní phía sáng zì chá kông bì yuè. Tâu mê xe bán tì là nài tì chá tà phía tì lòng đà phía chá kông tò tên tù rò xìm bóng đô tì. Tà bà kì xa ní lâu sông tò tì là kì xa tà mà rì kì xa bì nhá kì xa rù gù. Á bà mà dì nà mà mì mà lì yò mà bò mà xa rè tà rì tì à nè.
Tampati tha ti ti ko si ko ngā pi sung ya si kong lo. Thang tong ya. Konasat taku ni wazu labi ni ni le duen. Gomyo dhamma dhuta doya tadana yita nai wazu tingan sakat luranya do. Kudu shen kaumu shen oye. Kudu kaumu. Wamiya wanda nuda modana yubra yizet ton chare mingla kana duen hoja ato. Vita ka down su shippa. ရတော်ဝါဇုသင်္ကန်းလူတန်းရတဲ့ကုသိုလ်ရှင်ကောင်းမှုရှင်များဒီနေ့အတွက်လွန်ခဲ့တဲ့ရက်တွေကလူတန်းငယ်တဲ့ကုသိုလ်ရှင်ကောင်းမှုရှင်များအပါအဝင်ဒီနေ့လူတန်းတဲ့ကုသိုလ်ရှင်များလည်းအပါအဝင်ပေါ့အားလုံးတော့ဒီကြောင့်တိုက်တင်းဝါဇုဝါကသရင်သုံးတဲ့တန်ကတော်ရှင်များတွေကိုဝါဇုသင်္ကန်းလူတန်းတဲ့ကုသိုလ်ရှင်ကောင်းမှုရှင်တို့အတွက်လူတန်းတဲ့ကုသိုလ်ကောင်းမှုစုစုကိုဝမ်းမြောက်ဝမ်
ေဖို့တရားတပုတ်ဟောကြားနာကြမယ်တရားတော်ကိုမဟောမီမနာမီမှရှေးဥစွာတရားတော်ကိုဟောကြားတော်မူခဲ့တဲ့အစိနိယသုံးလောကထွတ်ထားတပ္ပညုမြတ်စွာဘုရားရဲ့အရဟံဂုံသမ္မာသမ္ဗုဒ္ဓဂုံဘဂဝါဂုံတို့ကိုအာယုံပြုပြီးတော့လက်ကိုခြိမိုးကနမောတတဘုရားရှိခိုးနဲ့ရှိခိုးပူဇော်ကြတော့ကြရအောင်ရဟတောရဟတောလူမင်းနမင်းလူမင်းနမင်းဗြဟ္မာမင်းတို့ဤဗြဟ္မာမင်းတို့ဤဝစင်ကိုယောဥဇာထုကိုခန္တော်မူတတ်ပါပေထသောအရဟတော1500ကိလေသာမဝေကွာတော်မူတတ်ပါပေထသောအရဟတောစိတ်괴ရာ၌ပင်မကောင်းမှုကိုပြုတော်မမူပြောတော်မမူကြံစည်တော်မမူတတ်ပါပေထသောအရဟတောကိလေသာမံသဘုံဉဏ်ကိုအောင်တော်မူနိုင်တော်မူတတ်ပါပေထသောအရဟတောသန္တရာစေကန့်ကွက်တို့ကိုပယ်ဖြတ်ခုတ်ထွင်သုတ်တင်တော်မူတတ်ပါပေထသောသမ္မာသမ္ဗုဒ္ဓတ္တမဖောက်မပြန်တရားမှန်ကိုဆရာမကူတရားဘူးဉာဏ်ဖြင့်ထိုတွင်၍သိမြင်တော်မူတတ်ပါပေထသောတတဘဂဝတောဣတရိယဓမ္မယတသီရိကာမပယတမိပုံ၆လီနေပြည့်စုံတော်မူသောထိုမြတ်စွာဘုရားအာနမောနမာမိ
Shikho Vahi Shimbhaya Namo Namami Kono Nalo Toma Byambyo Mangulya Yui Karo Yuchu Leso Moga Shikho Vahi Shimbhaya อารมณ์พยาชินโอชิโกกุศลวะยัสสะพยาชินตาวุฒิปีศิริวันเจ้าใดมาตรินทุบิรณีได้เฉยปุพพังโยเจ้ามาจีวิตาคาก็ขွင့်ต้องเกลุวาสุติงังสุราอินุตาตนาโรมาสัตติบิรผิดลาบาเร ยาสิงกุลมยาจีสิริวันเจ้าในตรินทุ่งในเฉยมาเจ้ามาจีวิตาขาพระสัพพยาชินในตะกวาตังการอชิมยติอยู่เปลี่ยนเพยไปรออิมาสวงกะสวงหลุลุบิรอกมายีอะพระสัพพยาชินกุลมยาจีโอชอกท้าบาเลยพระสัพพยาเดตะบิรอพระยาชินกะตาขွင့်ปิ่มเมสุลุชิน สุสิบปาต้องขันจิมาเรมัสสะพะยาสุพะนะบาเลยสุสิมิวต้องญินเลยป่ะเอ้อพะยะมัสสะพะยากะจ้องมาจีเดพะยาศีโนมีดีมาสุเปจิงโกลอมยอกดอมูจาเดที่สุเปดาอพะยาศีกะเล่มะคันมูป่ะตะบัว สุตองในสรังก็อาชินพะยะตะบี้တော့บาผิดขึ้นมาดิบาหลุขึ้นมาดิบายะขึ้นมาดิဆိုပြီးတော့ဒီလိုပဲတောင်းကြတာများတော့ဘုရားကပြည့်စီလို့လည်းပဲမပြောဘူးအတင်းတောင်းနေစုမပြည့်ဘူးလို့လည်းပဲမပြောဘူးမြတ်စွာဘုရားရှင်တို့မြည်ဒီမှာစုပေးခြင်းကိုလွန်မြောက်တယ်ဆိုလို့ကစုမပေးဘူးပေါ့ အကမတကမကြီးရမြတ်စွာဘုရားတဲ့တပြည့်တော်တောင်းမဲ့စုကအလေအဆပ်ပါလေတင်လေတင့်လျော်ပါလေမြတ်စွာဘုရားရှောက်ထားခွင့်ပြုပါဆိုတော့ကဲဒါလို့ဆိုလို့ရှိရင်လေပြောเจ้ามาကြီးပါစုတောင်းခြင်းလို့လေဘယ်လိုခွင့်တောင်းခြင်းလို့လေပေါ့မနေ့ကသူပြောတဲ့စကားကစုတောင်းနေဆိုတာအမှန်အဖြစ်ခွင့်တောင်းတာပါပါတောင်းတာခွင့်ရေးတောင်းတာမဟုတ်ဘူး กุตุก้าวหมู่ปุกล้วยตองน่ะอูเนาะขွင့်สรังก็ตะชั่วอขွင့်ยีဆိုတဲ့နေရာမှာတုံးတယ်สุตองတယ်สุตองတယ်ဆိုတာอขွင့်ยีလိုခြင်းတဲ့သူတွေอ่ะဟာဒီอขွင့်မျိုးလိုခြင်းတယ်ဒါလို့อขွင့်ยีမျိုးရခြင်းတယ်ဆိုပြီးတော့တောင်းကြတယ်สุမျိုးကိုဘုရားလက်မခံဘူးကုตุอ่ะတင်လဲတင့်လျော်ပါလေအလဲအဆပ်ပါလေဆိုတော့ဘယ်လိုสุမျိုးလဲပြောသားမှာဆိုတော့သူอ่ะလျှောက်ထားတယ်မြတ်စွာဘုရားတွေနံပါတ် 1 ပြရပြတော်ကိုတဲ့အသက်ရှင်သမျှကာလပတ်လုံးတပည့်တော်အသက်ရှင်နေသေးသမျှကာလပတ်လုံးမိုးရေခံသင်္ကန်းဝါဇိုသင်္ကန်းကိုလှူဒန်းခွင့်ပြုတော်မူပါမြတ်စွာဘုရားသူတောင်းနေစုနော်ဘာသင်္ကန်းနဲ့မိုးရေခံသင်္ကန်းဝတ္တဝါတိကံဆိုတာတိုက်ရိုက် ညမပြန်လို့ရှိရင်တော့မိုးရေကံသင်္ကန်းပေါ့ဒါကိုနောက်ပိုင်းမှာဝါစုချင်းကာလလှူဒန်းကြတာမို့လို့မိပြောင်းသွားတယ်ဝါစုသင်္ကန်းမိုးရေကံသင်္ကန်းကနေဝါစုသင်္ကန်းဖြစ်တယ်ပေါ့ဘုရားတပည့်တော်မှာအသက်ရှင်နေသမျှကာလပတ်လုံးအသက်ထက်ဆုံးကိုဝါစုသင်္ကန်းလှူဒန်းခွင့်ပြုပါမြတ်စွာဘုရားတဲ့နောက်တစ်ချက်က ဘုရားတပည့်တော်မှာအသက်ရှင်နေသမျှကာလပတ်လုံးအသက်ထက်ဆုံးကိုတဲ့ဒီသာဝတိပြည်ကိုကြွလာကြတဲ့ဇေရဝံကျောင်း၌ပုပ္ပယုံကျောင်း၌ပေါ့ဒီကျောင်း၌ကြီးတွေရှိတဲ့သာဝတိပြည်ကိုကြွရောက်လာကြတဲ့ယဟန်တန်ကတော့အရှင်မြတ်တိအာကန်တုကယဟန်တန်ကတွေကိုဆွမ်းလှူဒန်းခွင့်ပြုတော်မူပါမြတ်စွာဘုရားနမနဲ့တောင်းတဲ့စုသည်အာကန်တုက ဆွမ်းပါဆွမ်းခေါ်
အာဂန္တုကဆွမ်းဆိုတာအာဂန္တုဆိုတာအားလုံးသိပါလေဧသေပေါ့တနေ့တကြီးတရတကြီးကရောက်လာကြတယ်သံဃာတော်ရှင်မြတ်တွေတာဝတိပြည်ရောက်လာတဲ့အချိန်ခါမှာရောက်လာတဲ့ဟာဒီသံဃာတော်ရှင်မြတ်တွေကိုဘုရားတပည့်တော်မှာအသက်ထက်ဆုံးဆွမ်းလှူဒန်းခြင်းပါလေဒါဒုတိယမြောက်သူတောင်းတဲ့ဆုနောက်တစ်ခုကခမိကဆွမ်းကိုလှူဒန်းခွင့်တောင်းတယ်ညာစာဘုရားဘုရားတပည့်တော်အသက်ရှင်နေသမျှကာလပတ်လုံးတပည့်တော်မရဲ့အသက်ထက်ဆုံးမှာခရီးသွားမဲ့တန်ဃာတော်ရှင်မြတ်တွေခရီးကြွမဲ့တန်ဃာတော်ရှင်မြတ်တွေကိုလူဒန်းတဲ့ဂမိကဆွမ်းကိုခွင့်ပြုတော်မူပါမြတ်စွာဘုရားဂမိကဆွမ်းခရီးသွားဆွမ်းလို့ခေါ်တယ်ပေါ့ဘာဆွမ်းခေါ်ခဏကအာဂန္တုကဆွမ်းဆိုတာကဧည့်သည်ယဟန်တွေကိုလူတဲ့ဆွမ်းဆွမ်းတော့ဒီဆွမ်းဒီဆွမ်းပါပဲအကြောင်းအရာအခြေအနေပေါ်မူတည်ပြီးတော့ဆွမ်းမျိုးအမည်အမျိုးမျိုးပြောင်းလဲသွားတာပေါ့ဧည့်သည်ရောက်တဲ့ယဟန်တွေကိုလူတန်းတာကအာဂန္တုကဆွမ်းခရီးသွားမဲ့ယဟန်တွေကိုလူတန်းတာကဂမိကဆွမ်းနောက်စုတစ်ချက်၄ခုမြောက်စုကဘာတောင်းလဲဆိုတော့ညာသမယဘုရားတပည့်တော်အသက်ရှင်နေသမျှကာလပတ်လုံးတပည့်တော်ရဲ့အသက်ထဆုံးမာတဲ့ကိလာနယဟန်တော်တွေကိုလှူဒန်းတဲ့ကိလာနစွန့်ခွင့်ပြုတော်မူပါမြတ်စွာဘုရားနေထိုင်မကောင်းဖြစ်မကြမ်းမာမာဖြစ်နေတဲ့ယဟန်တော်များကိုလှူဒန်းတဲ့စွန့်ကကိလာနစွန့်ဘာစွန့်ခေါ်ကဲတခါတလေဘုန်းကြီးတို့ကျမကြီးမကောင်းတဲ့ရန်တော်တွေဆေးရုံတွေဆေးကန်းတွေရောက်နေတဲ့အချိန်ခါမှာဆွမ်းသက်ကတဲ့ဆွမ်းမျိုးကိုပတ်ဆွမ်းလို့ခေါ်မယ်။တရွတ်ကြီးမကျမ်းမာတဲ့ထေကြီးဝါကြီးသံဃာတော်ရှင်မြတ်တွေကျမကြီးအတွက်ဆိုပြီးတော့လူတန်းတွေဆွမ်းမျိုးကိုပတ်ဆွမ်းခေါ်ကိလာနဆွမ်းနဲ့เนาะခြေနေပေါ့လေးခုမြောက်ကျမကြီးမကောင်းဖြစ်တဲ့ရန်သံဃာတွေလည်းကြောင်းလိုက်တယ်ရှိပါတယ်အဲ့ရန်တန်ဃာတွေမှာလိုအပ်နေတဲ့ကိလနာအစွမ်းကိုဘုရားတပည့်တော်မှာအသက်ရှင်နေသမျှကာလပတ်လုံးတပည့်တော်မှာရဲ့အသက်ထက်ဆုံးမာတဲ့လူတန်းညီမာတွေမြတ်စွာဘုရားဒါဆုတောင်းနေတာနော်ဘာတောင်းနေတာရကျင်လိုကျင်တဲ့ခွင့်ရေးတွေတောင်းနေတာမဟုတ်ဘူးကုသိုလ်ပြုခွင့်တောင်းတာဘာခွင့်တောင်းကုသိုလ်ပြုခွင့်အလှူဒန်းပြုခွင့်တွေကိုတောင်းပန်နေတာဆုတောင်းနေဆိုတာသူလိုချင်တဲ့ခွင့်ရယူဖို့မဟုတ်ဘူးကုသိုလ်ပြုခွင့်ကိုရဖို့အတွက်ဘုရားရှင်ခွင့်ပြုဖို့ကိုလျှောက်ထားနေတဲ့စကားမြတ်စွာဘုရားပြည့်တော်မှသည်တဲ့အသက်ရှင်နေသမျှကာလပတ်လုံးအသက်ထက်ဆုံးမှာကိလာနုပတ္တကဆွမ်းကိုလည်းလူတန်းညီမာတွေမြတ်စွာဘုရားကိလာနုပတ္တကဆိုတာကသူနာပြုယဟန်တော်များပေါ့ကိလနာတွေကိုပြုစုစောက်ရှောက်နေတဲ့ယဟန်တော်များအဲယဟန်တော်များကိုလည်းပဲဘုရားတပည့်တော်မှာတဲ့ဆွမ်းအလူလူကျင်ပါလေနော်ဘုန်းကြီးတို့ကြားလိုက်တဲ့တခါတလေတပားတလေနေမကောင်းဖြစ်ဒီတပားတွေထားခဲ့လို့မဖြစ်ဘူးသူပြုစုရတယ်ဆေးတိုက်ချင်းတိုက်ရတယ်ဆွမ်းစီစဉ်ပေးချင်းစီစဉ်ပေးရတယ်သင်္ကန်းလျှော်ချင်းလျှော်ပြရတယ်အဲ့လိုဝေယဝိသတွေပြုလို့ဆောင်ရွက်နေတဲ့သူနာပြုတဲ့ယဟန်တော်ဒီမှာလေးပဲခြင်းနေအချိန်ခါရပေါ်သူတို့မှာဆုံးကန်ထွက်ဖို့ဆိုတာခက်ခဲရှိတယ်ဒါကိုလည်းပဲအကြောင်းမှရသိတယ်ပေါ့ဒါကြောင့်မို့လို့ခွင့်ရတာတဲ့အချိန်ခါမှာခွင့်ပြုဖို့မြတ်စွာဘုရားကိုခွင့်တောင်းတဲ့သူနာပြုဆွမ်းကိလနာဆွမ်းလှူဒန်းခွင့်ပြုပါဘယ်မျိုး၅မျိုးရှိနောက်၆ခုမြောက်သူတောင်းတဲ့စုကမြာသာဘုရားဘုရားတပည့်တော်သည်အသက်ရှင်နေသမျှကာလပတ်လုံးအသက်ထက်ဆုံးမာတဲ့ဆေးလူကိုလည်းလူတန်းညီမာတဲ့မြတ်စွာဘုရားဘာလူခေါ်လဲဆေးလူတဲ့စွမ်းသင်္ကန်းကြောင်းဆေးရသံဃာတွေမိဝဲ၃ဆောင်းနဲ့ပစ္စည်းလေးမျိုးပစ္စည်းလေးပါကတမသူခွင့်တောင်းနေတာဒီဘုန်းကြီးတို့ဝါဆိုသင်္ကန်းမိုးရင်ကသင်္ကန်းလည်းပါတယ်ဆွမ်းအလူလည်းပါတယ်အခုဆေးအလူလည်းပါတယ်
ဆေးလူကိုလည်းလူတိုင်းကြည်မာတယ်မြတ်စွာဘုရားနေတိုင်းမကောင်းမကြမမဖြစ်တဲ့ယန္တကားတွေမှာလိုအပ်နေတဲ့ဆေးဝါးဒသဆေးဝါးကိုလူတိုင်းမြင်ပါလေနောက်တစ်ခုကမြတ်စွာဘုရားရှင်ကိုရမြမြဲတမ်းချီးမွမ်းဟောကြားတော်မူတဲ့အရာကိုစွာယာကုအကျိုးဆယ်မျိုးကိုဟောတာမြတ်စွာဟောပြခဲ့တာကိုကျောင်းမကြီးကတရိယာ အခုဆိုတာအမှန်တကယ်ပြောမယ်ဆိုလို့ရှိရင်ဆွမ်းပြုတ်ပါပဲ။စာမျိုးတောက်လို့ရှိရင်ကျမ်းမာရေးကောင်းတဲ့အစာကြီးတယ်ပေါ့ဒါဒီအကျိုးတရားတွေရှိတယ်လို့ဘုရားဟောခဲ့တဲ့စကားကိုသူကမှတ်မိနေတော့ဘုရားတပည့်တော်မှဒီအသက်ရှင်နေသမျှကာလပတ်လုံးကျောင်းတိုင်းတွင်မှာသရဲသုံးနေတဲ့တန်ခါတော်ရှင်မြတ်တေကိုရာကုဆွမ်းအမြဲတမ်းကိုလူတန်းကျင်ပါလေမြတ်စွာဘုရားဘာဆွမ်းလဲရာကုဆွမ်းလူတန်းခွင့်တ
ba taung nong so do bhikkhu ni yahama rwe ko de yetano ye le tin mai lu dan kwen pyu do mu ba myat swa phaya ho khe taung ga phaya lat tat taung ga so lo shi yin yahan amyo da ri shi de lo amyo thami yahan ni le shi yahan ni yahama ri po ai lo shi ni ja do amyo thami yahan do mya twet lo at de ye tano tinga ye le tinga po bhikkhuni ma ri ya le bhoyin do yahan ni lo be tinga thong de po tharu a twin ngan ne ba ri lo do ye si tabat do ba lo the lo shi tinga nga de so bi do phaya khwe pyu na da shi de ai de ma ye tano tinga so da ma pa de hu ye le tin mai so da ma pa de hu di twa cha mo lo a chet ko ti myin ne wi tan kha chao ma yi ya lu kwe တောင်း ပါ လေ ရေ လေး သင် ကံ မြို့ သမီး ရန် တော် တွေ ကို လှူ တန်း ခွင့် ပြု ပါ စု ရှင် မြို့ တောင်း လိုက် တော့ ကဲ သူ တောင်း တဲ့ စု တွေ က ဘယ် လို လိုအပ် ချက် တွေ ကို ဖြည့် စည်း ပေး ခြင်း တဲ့ သဘော ပဲ သာသနာ တွင် မှာ ရှိ နေ ကြ တဲ့ ရန် တော် တွေ ရှင် သာမဏေ တွေ မြို့ သမီး ရန် တော် တွေ တတို့ မှာ လိုအပ် နေ တဲ့ ဆွမ်း သင် ကံ ကြောင်း စီ ပစ္စည်း 4 ပါး ကို သူ တတ် နိုင် တဲ့ အတိုင်း တာ တစ်ဖက် တစ်လမ်း က နေ ဖြည့်ဆွတ် ပေး ခြင်း လို့ ဆူ တောင်း နေ တာ ဘာ ကျိုး များ လို့ ခြင်း လို့ လဲ ကျောင်း မ ကြီး တင် တောင်း နေ ဆု ဒီ ဆု ရှင် မျိုး ကို တင် တောင်း ရ တာ သည် ဘယ် ကျိုး တရား တွေ ကို မြင် နေ လို့ လဲ ဘုရား ပြန် မေး ဘယ် ကျောင်း ကြောင့် တောင်း တာ လဲ ဘယ် ကျိုး တွေ တွေ့ နေ မြင် နေ လို့ လဲ ပေါ့ မင်း များ တဲ့ ခါ ကြ တော့ ကျောင်း ပြကျက် တစ်ချက် စီ တစ်ချက် စီ ကို तू က ပြန် လျှောက် တယ် တင်းချက် အခု ဝိညာဉ် တို့ တက္ကະမ တွေ လူ တန်း နေ တဲ့ ဝါစု သင်္ကန်း မိုးရေကန် သင်္ကန်း ဘာလို့ သူ လူ ခွင့် တောင်း ရတာ လဲ ဟိုတော့ က ဝါစု သင်္ကန်း ဆိုတာ ဝိသခ စု မ တောင်း ခင် တုန်းက မရှိ သေးဘူး ဘယ်သူ မှ မ လူ ရ သေးဘူး တီးတန် တယ် လို့ ချိန် ခါ မျိုး မှ ဒီ သင်္ကန်း လူ ရ မယ် လူ သိ နေ လို့ လည်း ပဲ တိတဲ့ သူ တွေ လည်း ရှိ ရင် ရှိ မယ် ပေါ့ စိတ် ကူး မိ တဲ့ သူ တွေ လည်း ရှိ ရင် ရှိ လိမ့် မယ် သို့တော် တိုက် ရိုက် မြတ် စွာ ဘုရား ရှင် မထမ်း မှာ ဘယ်သူ မှ ခွင့် မ တောင်း ရ အောင် လူ လည်း မ လူ ဖြစ် ကြ သေး သူ အကြောင်း ပြ ချက် က မြတ် စွာ ဘုရား တဲ့ ဒီ နေ့ မ နဲ့ တင် ဘုရား တပည့် တော် မှ မြတ် စွာ ဘုရား နဲ့ တကွာ တန်ခါ တော် ရှင် မြတ် တွေ အိမ် ကို ဆွမ်း ပုံ ပြီး ကြွ ဖို့ အတွက် ဆွမ်း အစင် သင့် ဖြစ် ပါ ပြီ လို့ အကြောင်း ကို သွား ပြီး တော့ ကျွန် မ တယောက် ကို ရှောက်ထားခိုင်းပါလေမြတ်စွာဘုရားဆွမ်းပုံပေးဖို့အချိန်ကြပြီကြွားရဖို့အချိန်သင့်ပါပြီမြတ်စွာဘုရားရှင်နဲ့တန်ခါတော်အရှင်မြတ်တွေတင့်တော်ရချိန်ခါမှာအเจ้าမကြီးအိမ်ကိုကြွားတော်မူပါလို့လျှောက်ဖို့အတွက်အိမ်မှာခိုင်းတာတဲ့ကျွန်မလေးတယောက်ကိုအเจ้าလှုပ်လိုက်ဟိုကလေးမလေးကအเจ้าသွားပြီးတော့ကြည့်ကိုနိုင်ဆယ်နိုင်ပေါ့ဆွန်စားသွားကနေရန်တန်ခါတွေမိုးကလေးပဲရွာတော့ ဆုံးဖုံးပေးမကြောက်ခင်ဘာလုပ်နေကြလဲဆိုတော့ရေချိုးနေကြမိုးရင်းကြီးမိုးဥကြပေါ့အခုလိုဝါစုလချိန်မျိုးတန်ခါတော်ရှင်မြတ်တွေကြောင်းလိုက်တဲမှာရေချိုးနေကြတာဘလုံးများချိုးနေကြလဲဆိုတော့ဘုန်းကြီးတို့ဟိုဒိဋ္ဌိပရပိုက်တွေရေချိုးသလိုပဲအောက်ကရေလဲသိမ့်မိုက်သိမ့်မိုက်နေပါလေဘာမှမပါဘူးကိုတုံးလုံးကိုလုံးတီးပေါ့ရေချိုးနေကြ ဟုတ်ကဲ့တော့ငါယန်းတန်ခါဒီမှာသင်္ကန်းဘုရားရှင်ခွင့်ပြုထားတာသင်္ကန်း 3 တဲ့
ဘောကဒုက္ခရဲ့ဘောကြီးတို့ဘောကယုံနာတဲ့ဧကတိရဲ့အောက်ကသင်္မာန်ရဲ့ဒီသုံးတယ်ပဲခွင့်ပြုထားတယ်သုံးတယ်ပဲခွင့်ပြုထားတယ်ဆိုတော့မိုးရင်းမှာသင်္ကန်းကခဏခဏရေကဆိုတော့သင်္ကန်းမချောက်တဲ့ခါမှာဝတ်ဖို့ခက်ခဲရှိတယ်နေရာဒီဆိုလို့ရှိရင်နှစ်ထည်ဝတ်တာတစ်ထည်လျှော်ပေါ့အလှဲ့ကျဘယ်လိုဝတ်လို့ရသေးတယ်ဝတ်ရင်ကျတော့ဆွမ်းစားသွားဆွမ်းကန်သွားသင်္ကန်းဆိုတော့ဝတ်เสียလဲเสียမရှိတော့အမရန်တော်တွေဘလို့ချိုးနေကြလဲဆိုတော့ကိုတုံးလုံးပဲကြောင်းလိုက်တဲ့ရေချိုးနေကျွန်မအကြောင်းလိုက်သေးဝင်ပြီးတော့ကြည့်ဟိုမှာရေချိုးနေတဲ့ကိုတော်တွေကိုမြင်တယ်သူစိတ်ထဲထင်တာကယဟန်နေလို့မထင်ဘူးဟာကြောင်းလိုက်တဲ့ကယဟန်နေဘယ်မှာရောက်လဲမသိဘူးအာဇီဝကတိတ်တိတက်တော်နေပဲရောက်ပြီးတော့ကြောင်းထဲမှာမိုးရေခမ်းရေချိုးနေကြတယ်ဆိုပြီးတော့ကြောင်းမကြီးကိုလက်ပြန်ပြောတယ်မိသားကကြောင်းမကြီးကိုကြောင်းမရှောက်ထားဖို့သွားလိုက်တာတဘာမှယဟန်နေမရှိဘူးကြောင်းလိုက်ထဲမှာဒိဋ္ဌိတွေပဲရှိတယ်ဘာတွေပဲရှိဒိဋ္ဌိတွေပဲရှိတယ်ဒီတော့ပညာဉာဏ်ရှိတဲ့စဉ်းစားဆင်ခြင်တတ်တဲ့ဝိသခာမယုံဒီကလေးမှပြောတဲ့စကားမဖြစ်နိုင်ဘူးကြောင်းလိုက်မှာတန်ခါတဘာမှမရှိဘဲနဲ့ဒိဋ္ဌိတွေပဲမိုးရတဲ့ကိုတုံးလုံးကြီးရေချိုးနေတယ်ဆိုတော့မဟုတ်နိုင်ဘူးအဲ့ဒါယဟန်နေပဲဖြစ်ရမယ်သင်္ကန်းမပြည့်စုံလို့မိုးရင်ချိန်သင်္ကန်းလိုလို့သင်္ကန်းလဲเสียဖဲเสียမရှိတာနဲ့ကိုတုံးလုံးချွတ်ပြီးတော့ရေချိုးနေတာဖြစ်ရမယ်လို့စဉ်းစားမိတော့ကျွန်မလေးတစ်ခေါက်ပြန်ခိုင်းနေသွားတယ်နေကြောင်းပြန်ဒီချိန်လောက်ဆိုတော့ယဟန်နေရောက်နေလောက်ပြီးရှိနေလောက်ပြီးတဲ့ရှောက်ခဲ့ပြင်းငယ်ဆိုပြီးတော့တစ်ခေါက်ပြန်လွတ်တယ်။မရေချိုးပြီးသင်္ကန်းတွေဘာတွေဝတ်ထားပြီးပြီဆိုတော့เนาะကျွန်မလေးကအဲ့ကြတော့မှရှောက်ထားပြီးတော့ပြန်လာခဲ့တယ်။မြတ်စွာဘုရားနဲ့တန်ခါတော်ရှင်မြတ်တို့ဒီမနေ့ကြွလာတယ်။မြတ်စွာဘုရားဘုရားတပည့်တော်မသည်ဒီမနေ့မှာဒီတိုင်းကိုတွေ့ကြုံခဲ့ပါတယ်မြတ်စွာဘုရား။ကျောင်းထဲမှာဒိဋ္ဌိအာဇီဝကတက္ကတော်နေသားရှိနေပါတယ်လို့ကျွန်မလေးပြောကြားခဲ့ပါတယ်မြတ်စွာဘုရား။အဲ့ဒါကြောင့်မို့လို့ယန်းတန်ခါတော်ဒီမှာဒီမိုးတွင်ချိန်ခါကာလဝါဆိုတဲ့ချိန်ခါမိုးရွာတဲ့ချိန်ခါမှာဝတ်ဆင်မှုမိုးရင်ခံသင်္ကန်းလိုအပ်တယ်လို့တပည့်တော်တွေ့တော်သိမြင်ပါတယ်မြတ်စွာဘုရားမိုးရင်ခံတဲ့သင်္ကန်းမလုပ်တဲ့သင်္ကန်းမိုးရင်ခံတဲ့သင်္ကန်းမလိုဘူးလားလိုတယ်တိခိတော်ဘုန်းကြီးတို့သင်္ကန်းလှူတဲ့သူတွေပြည့်စုံပါတယ်ဘယ်ကြောင့်တိုင်းမှာကိုတုံးလုံးချွတ်ပြီးတော့ရေချိုးနေတာမရှိဘုရားလက်ထက်တော်ကတော့ရှားပါပုံရတယ်ဟိုတော့ဆိုတာသင်္ကန်းဒီခေတ်လောက်မပေါ်သေးပါဘူးမများသေးပါဘူးဘုန်းကြီးတို့ဒီသာသနာနောက်ပိုင်းမှာဒီမှာသင်္ကန်းဝတ်ဆင်တဲ့ယန်းတန်ဃာတွေတိတ်မခက်ခဲဘူးတိတ်မပင်ပန်းဟိုတော့ကသင်္ကန်းဝတ်ရဲဆိုတာကတိတ်ကိုဒုက္ခများတယ်ဘုရားလက်ထက်တုန်းကယန်းတော်ကြီးပါရမီဘုန်းကန်နဲ့ပြည့်စုံတဲ့သူတွေရတော့အိဟိဘိက္ခုပေါ့ကျိုးယန်းတွေကမြတ်စွာဘုရားကအိဟိဘိက္ခုဘိက္ခုယဟန်အိဟိလာခဲ့လို့ပြောလိုက်တာနဲ့တပိတ်လွယ်ပြီးသင်္ကန်းယုံပြီးအစင်နဲ့ဝတ်စုံပြည့်ပေါ့ရမ်းဖြစ်သွားတဲ့ရမ်းမျိုးပုံကန်ရှိတဲ့ရှင်မြတ်မျိုးအိဟိဘိက္ခုဆိုတာလည်းရှိတယ်တာမန်ရိုးရိုးရမ်းတော်တွေကြတော့သင်္ကန်းဝတ်ဖို့ဆိုတာကိုယ်ကိုယ်တိုင်ပဲဒီအဝတ်စပိတ်စတွေကိုရှာရတယ်ကိုယ်တိုင်ပဲပြန်ပြီးတော့ညှက်ရတယ်ချုပ်ရတယ်ပြီးတဲ့ခါမှဆေးဆိုးရတယ်သင်္ကန်းတစ်ထည်ဖြစ်ဖို့ဆိုတာလွယ်ရဲ့လားလွယ်ဘူးဘုန်းကြီးတို့ကကိုချုပ်ပြီးတော့သာဝတ်ဆိုလို့ရှိရင်တော့ဟိုနာဒိဋ္ဌိတွေလိုပဲနေရမလားမသိဘူးတော့ဒီသင်္ကန်းကြီးတလောက်ကြီးချုပ်ဖို့လည်းမလွယ်ပိစလိုက်ချဖို့လည်းမလွယ်ရတဲ့ခါမှာသူ့အမြောင်းနဲ့သူသူ့ကွက်နဲ့သူစနစ်တကျသင်္ကန်းအကွက်နဲ့ဘုရားကသတ်မှတ်ထားတာဒီအကွက်ကြီးအကွက်ငယ်စိတ်ပိုင်းကြီးစိတ်ပိုင်းငယ်တွေကိုမျိုးမျိုးပြန်တွဲဆက်ချုပ်ပြီးတော့ဟောမှာဆီးဆိုမှာဒီကမှရလာတဲ့ဝတ်စားကအယောင်မျိုးမျိုးဖြစ်နေတော့ဆေးဆိုးရသေးသင်္ကန်းရောင်တွေတချို့အမျိုးရောင်တချို့ကအဝါရောင်တချို့ကအနီရောင်ပေါ့မျိုးမျိုးဖြစ်နေတာဘုရားခွင့်ပြုတဲ့သင်္ကန်းအယောင်ကလေဒီတစ်ခေါက်ဆိုးတဲ့အယောင်ဘိန်းတဲ့ခေါက်တို့ဘာလို့ဆိုးလိုက်လို့ရှိရင်သင်္ကန်းကအဝါရောင်ဖြစ်သွားတယ်ပြင်းကလေးခေါက်တို့ဘာလို့ဆိုလို့ရှိရင်အနီရောင်ဖြစ်တယ်တပြေခေါက်ဆိုလို့ရှိရင်ခတ်ညူညူအယောင်မျိုးဖြစ်တယ်ပေါ့ဟိုတော့ကဘုန်းကြီးတို့ငယ်တော့ကဒ
ဒီဆာလာပီလာအတိုင်းမှာသင်္ကန်းဝတ်မယ်ဆိုပြီးတော့တက်ခေါက်ဆိုးတဲ့သင်္ကန်းတွေကိုယ်တိုင်ဝတ်ဖူးတယ်။နောက်တက်ခေါက်တွေခုတ်ပြီးတော့နေလှမ်းပေါ့ပြီးတဲ့ခါမှာမိုးပြည့်တဲ့ထည့်ပြီးတော့ပြုတ်ရတဲ့အရင်ကိုသင်္ကန်းထည့်စိန်ပြီးတော့ပြန်လှမ်းအဲ့ဒါတက်ခေါက်ဆိုးသင်္ကန်းပေါ့စာပီနဲ့အညီဝတ်မယ်ဆိုပြီးတော့ဝတ်ဖူးပါတယ်။ဝါတာသင်္ကန်းအနားလည်းနံသေးသင်္ကန်းဆေးရလည်းကျွတ်သေးတက်ခေါက်ဆိုးသင်္ကန်းဆိုတော့အခုစင်သိန်းချုပ်ပြီးသားသင်္ကန်းနေလို့မမြဲဘူးအရာကဆွန်ကသွားလို့ရှိရင်အဲ့ဒါတကူလုံးအနီရောင်ဝတ်ထားလို့ရှိရင်ရဲပြီးတော့ပြန်လာတာပဲညူရောင်နဲ့ဆိုလို့ရှိရင်အဲ့ဒါတကူလုံးမဲညစ်ပြီးတော့ပြန်လာလွယ်ဘူးတက်ခေါက်ဆိုးသင်္ကန်းဘုရားဘာကြောင့်တက်ခေါက်ဆိုးသင်္ကန်းခွေးပြူတာလဲသိကျင်လို့ဘုန်းကြီးကကိုယ်တိုင်စမ်းကြည့်တာဒီဒီဝတ်ထည့်ကိုတက်ခေါက်ဆိုးလိုက်ခြင်းအဖြစ်တော့မြတ်စွာဘုရားရဲ့ဉာဏ်အမြင်ပေါ့ဒီတက်ခေါက်ဆိုတာကအရသာခပ်ဖန်ဖန်လေးရှိဒီဖန်ရည်နဲ့စိန်နာတဲ့အဝတ်ဒီအဝတ်ဆိုတော့ဘုန်းကြီးတို့မလူတွေအနာတွေပါတယ်ဖြစ်လို့ရှိရင်အနာကိုပိုးမွားတွေမဝင်အောင်လို့ဒရက်စီလောက်တဲ့အခါမှာဖန်ရည်ဆေးတယ်လို့မပြောဘူးလားအခုဒီသင်္ကန်းကြီးကဖန်ရည်နဲ့စိန်နာတယ်တက်ခေါက်ဆိုးရတယ်ဆိုတဲ့ကတောင်းတရုံကိုပေါ်မှာကုဆက်တဲ့အနာတို့ရေပြားယောဂါတို့ဘာတို့မဖြစ်တော့ဘူးပေါ့ဖန်ရည်ဆိုးတဲ့အဝတ်ကြီးတကူလုံးခြုံနာဝတ်ထားတော့နော်ချင်းကိုက်ရင်ကိုက်လည်းပဲတက်တာချင်းရင်ရင်ကဒီတက်ခေါက်ဆုံးနဲ့မခံနိုင်လို့လာမနာဘူးချင်းမကိုက်ဘူးတဘာဝကြတယ်လို့ဘုန်းကြီးကတော့ဖះဟုတ်တိတ်ကြည်ညိုတယ်တော့မြောင်မြေဘလောက်ရှိလဲတောတဲ့တောင်ထဲမှာတရားကျင့်တဲ့သူတွေခဏခဏသင်္ကန်းလည်းမလျှော်နိုင်ဘူးသင်္ကန်းလည်းလဲเสียရမရှိဘူးကဲတောသွားပြီးတော့တောရကြောင်းနေပြီးတော့တရားကျင့်တယ်ဆိုတော့ချင်းတောင်နေပါကြီးလည်းပဲမရှိဘူးချင်းမကိုက်အောင်လို့ဖះတက်ခေါက်ဆိုးတဲ့သင်္ကန်းစီစဉ်နာပြီးရင်ကောင်တွေပါလိလဲမနာဘူးချင်းလဲမကြိုက်ဘူးအနံ့တော့နန်းတယ်ချင်းနေရင်လည်းမပြောနဲ့လူလည်းမခံနိုင်ဘူးတိတ်ပြီးတော့နားတော်တော်လေးပြင်းကဲအခုလိုမျိုးယောဂတွေပါလိကူးဆက်နေတဲ့အချိန်နော်ဘက်တီးရီးယားတို့ဒီပိုးမားတွေကူးဆက်တတ်တဲ့ယောဂမျိုးတို့ပေါ့အဲ့လိုမျိုးတွေလည်းပဲဘုန်းကြီးတို့ဖန်ရည်စိန်နာတဲ့သင်္ကန်းတက်ခေါက်ဆိုးတဲ့သင်္ကန်းဝတ်ထားလို့ရှိရင်မကူးဆက်နိုင်ဘူးမျောမြေကြီးစွာနဲ့မြတ်စွာဘုရားခွင့်ပြုထားတဲ့သင်္ကန်းပေါ့သို့တော်လည်းပဲအဲ့ဒီအချိန်တုန်းကဘုရားလက်ထက်မှာသင်္ကန်းရှားပါးတယ်လူတဲ့သူတွေကလည်းပဲလူကကောင်းမှန်သိမသိဘူးပေါ့ကျိုးတရားတွေလည်းပဲသိပြီးတော့နားမလည်ကြသေးတော့သင်္ကန်းလှူတဲ့သူတွေများတဲ့ရန်တော်တွေများပေမဲ့လို့ရှားတဲ့ရန်တော်တွေကရှားတယ်ဘုရားနဲ့တကြောင်းနဲ့သရင်သုံးတဲ့တန်ခါတော်ရှင်မြတ်တွေတောင်ကြည်ဝါတွင်ကာလမိုးရွာတဲ့အချိန်သင်္ကန်းလဲเสียမရှိမှဆိုလို့ရေသနုတ်တောင်မလုံနိုင်ကျော်မလေးចောင်းသွားကြည့်လိုက်တဲ့အခါမှာကိုတုံးလုံးရေချိုးနေကြတယ်ဟာဒါတော့မဖြစ်သင့်ဘူးចောင်းမကြီးကမသင့်တော်ဘူးပေါ့မသိနားမလဲတဲ့လူတွေကထင်မြင်နေလွဲလိမ့်မယ်ယဟန်တွေကိုဒိဋ္ဌိတွေလို့ထင်ကုန်လိမ့်မယ်ပေါ့ဒါကြောင့်သစ္စာဖျားတဲ့တပြည့်တော်မှာအသက်ရှင်နေသမျှကာလပတ်လုံးအသက်ရှိထင်ရှားရှိနေတဲ့ချိန်ခါတပြည့်တော်မသိမချင်းဝါဆိုသင်္ကန်းမိုးရင်ကန်သင်္ကန်းကိုလှူခွင့်ပြုပါလို့ဘုရားတပြည့်တော်မှာခွင့်တောင်းတာပါမြတ်စွာဘုရားကဲသူတောင်းတဲ့စုကဘာသင်္ကန်းလဲမိုးရင်ကန်သင်္ကန်းဒီဝါဆိုလာဆန်းတရက်ကနေပြီးတော့လာပြီးကျော်တရက်နေအတွင်းလူတန်းတဲ့သင်္ကန်းပေါ့နောက်တစ်ချက်ဒုတိယချက်နေတဲ့သူပါခွင့်တောင်းနေအာကန်တုကဆွမ်းကိုလှူခွင့်ပေးပါမြတ်စွာဘုရားအာကန်တုကဆွမ်းကိုကောဝိသခာတဲ့ဘယ်ကျိုးကိုမြင်လို့ဘာအတွက်ကြောင့်သင်ခွင့်တောင်းရတာလဲမြတ်စွာဘုရားတဲ့ဘုရားရှင်ကိုရောင်မြတ်ကြီးသရင်သုံးတဲ့ဒီသဝတိပြည်ကိုနေနေရရကယံတန်ဃာရီကြွလာတော်မူကြပါလေမြတ်စွာဘုရားမြို့ရည်နေရည်အသီးသီးကတချို့ကလည်းပဲဖျားဖူးရအောင်ပေါ့တချို့ကလည်းပဲကမ္မထာနေပါလေသင်ယူရအောင်တချို့ကလည်းတရားဓမ္မကျင့်ပြီးတော့ရရှိတဲ့တရားဓမ္မမြတ်စွာဘုရားကိုရှောက်ထားခြင်းလို့တချို့ရန်တော်တွေကြတော့လည်းပဲတရားဓမ္မကျင့်တဲ့အချိန်ခါမှာအာမယစိတ်တိုင်းမရတော့เนาะတရားတွေမေးမြန်းခြင်းလို့ရှောက်ထားခြင်းလို့ဆိုပြီးတော့လာကြတဲ့ယဟန်တန်ဃာတွေအမြောက်အများပဲ
Mio bang zong, ne bang zong. Tauti mio yi sura le be, tachin da karonga, luye, madam yare mio, chima de mio jiva. Utoa chua la jare, shemya diga. Di tauti bi yang la de kama, sito wan chau na ima, de ku bi do. Nau da ne song an tua jare. Nyado aji kota be ku aku, song kami do pong bi jare, li ta si do. เจ้านี่ถ้วยပြီးတော့သပိတ်ပိုက်ဆုံးငိုင်းသွားမျိုးတဲ့လမ်းနေရာလေးမြာရှုပ်ကလေးရှုပ်ဆိုတော့မျက်စိလေလမ်းမှားပြီးတော့เจ้าမပြန်တတ်တဲ့ကိုယ်တော်တွေကเจ้าပြန်မရောက်ကြဘူးတချို့ကလေးပဲအဲ့ဒါလမ်းနေလွယ်လမ်းနေမှားပြီးတော့ရောက်ချင်တဲ့နေရာတွေရောက်သွားကြတယ်အဲ့ဒီခက်ခဲကိုเจ้ามาရတည်တယ်အာကနုကကိုယ်တော်တွေ မျိုးအနေထားလမ်းအနေထားမကျွမ်းကျင်သေးတဲ့ကိုယ်တော်ကြီးဆုံးကကြွရတာဒုက္ခရောက်ကြတယ်နရတန်ဒီသုံးရတန်ဒီမျိုးနဲ့အကျွမ်းတဝင်ဖြစ်သွားတော့မှလမ်းနေကျွမ်းကျင်သွားတော့မှဆုံးကထွက်ရင်တော့စင်ပြေမယ်ပေါ့အဲ့တော့အဲ့ဒီလိုအခက်အခဲရှိနေတဲ့အချိန်ခါဆင်မပြေသေးတဲ့အချိန်ခါမှာဧည့်သည်ယဟန်တော်များကိုဆွမ်းလှူခွင့်ရရင်ကောင်းမယ်မကောင်းဘူးလား ဆွမ်းလူခွင့်ရရင်တော့သူတိတ်ကိုဝမ်းတာမယ်ပေါ့တတကယ်လိုအပ်ချက်ပဲရဟန်းတော်တွေမှာအာကန္တုဖြစ်တဲ့ရဟန်းတော်တွေဧည့်သည်ရဟန်းတော်တွေမှာလိုအပ်နေတယ်ကဲကိုရောက်ဖို့ပေါ့ဘူးတဲ့နေရာကိုမျိုးကိုရွာဆိုရင်တော့ကိစ္စမရှိဘူးပေါ့တမျိုးတရာသွားတဲ့အချိန်လမ်းနေလည်းမသိလမ်းနေလည်းမကျွမ်းဘယ်နာဆွမ်းလောင်းမှန်းလည်းမသိဘယ်ဆွမ်းလောင်းမှန်းလည်းမသိဘယ်သွားလို့သွားမှန်းလည်းမသိဘယ်လ
กรรมิกะยันโดรีเลมยองมะสวาสิบาเรมะสวาพะยามะสวาพะยาสังโฆยောက်ลาจะเรยันโดรีดีเดขยีตวาจะบาเมตะชูตะชูอะเลเปกรรมฐานตินอยู่กาตินตินเลี่ยวบัดเดยัดดีตามาเตยเจียนอองขยีตวาจะบาเรมะสวาพะยาจองกิสะမျိုးမျိုးเนบ่อะจองอะนี่ปิ๊ดตะชาမျိုးตะชายวา ตั้วเสียจ้องปอละได้เฉยคามาขี้ตั้วแม่จ้องกฤษฎีศีลละได้เฉยคามามะซามะยะตังก็รอชินญาติมาเฉยในอญีตั้วยามะกฤษฎีศีลนี่บาเรมะสวาพะยาโหคิดตรงก็รอบ่งนี้เนาะขี้ตั้วได้สร้าคุโลမျိုးเมียทาโลลีญินโนตีนบ่อโตก้าโลบ่ไม่สิได้กัวกูโกฉีจินแม่ตั้วจะอะมะเลยลังคีมาเลยเปตက်โคเสีย နေစရာတွေမပြည့်စုံသေးဘူးတမျိုးနဲ့တမျိုးတမျိုးနဲ့တရွာနဲ့တရွာနဲ့ရလည်းပဲတော်တော်လေးလှမ်းတော့ခရီးသွားပြီဆိုလို့ရှိရင်တော်တော်ကြီးစဉ်းစားပြီးတော့သွားတယ်ခရီးသွားမဲ့ရန်တော်တွေသာသနာပြုကြမဲ့ရန်တော်တွေပေါ့တချို့ကလည်းပဲမိဘဆွေမျိုးတွေထံကိုသွားမှလည်းရှိတယ်တချို့ကလည်းပဲတောင်းကနေလာပြီးတော့မြတ်စွာဘုရားတွေ့ကြုံရှောက်ထားမိញံတော်ပြန်ကြမှလည်းရှိတယ်တခြားမျိုးရွာသွားကြမှလည်းရှိတယ် အဲ့ဒီခါမှာသူတို့ကဘာအကူကလဲဆိုတော့ခရီးသွားတဲ့ဂုံတွေတွေနဲ့တူတူသွားမှဆင်ပြေတယ်ဟိုတော့ကဂုံတွေတွေကအုတ်စုဖွဲ့ပြီးတော့သွားကြတယ်ခုတပုဒ္ဒဗန္ဓိကတို့ပေါ့ဘုန်းကြီးတို့မြတ်စွာဘုရားရှင်နဲ့ပထမဆုံးတွေ့တယ်ဆိုတဲ့ဂုံတွေဒီတကုံကတပုဒ္ဒနဲ့ဗန္ဓိကမြတ်စွာဘုရားဆန္ဒနှစုနောက်ခွင့်ပြုလိုက်တယ်ပြေးလိုက်တယ်ဆိုတဲ့ ကုန်တယ်မျိုးတွေပေါ့ကတော်တို့တွေခရီးသွားတဲ့အချိန်ခါမှာတနိုင်ငံကနေတနိုင်ငံဘယ်လိုများသွားကြလဲကုန်းလန်းခရီးကသွားရင်လက်အစီ၄-၅၀၀နဲ့တပြိုင်တည်းစုပေါင်းပြီးတော့သွားတယ်အဲ့မှာရိတ်ခါတွေဆန်နေစီတွေပေါ့ထင်းတွေကအစအကုန်လုံးယူသွားတယ်တရားနေပြီးတော့ဘယ်နေရာသွားလို့ရှိရင်ရေရှိမဲ့နေရာရောက်မယ်ဘယ်နေရာမှာတဲခိုးဖို့ကောင်းတယ်ဘယ်နေရာမှာကညအိပ်ဖို့ကောင်းတယ် ဘယ်နေရာမှာကတော့ဖြစ်ချက်ပြုတ်ဖို့တင့်တော်တယ်ဒါတွေကိုကျွမ်းကျင်တဲ့ကုံတွေတွေနဲ့သွားမှဆင်ပြေးတယ်။အကွက်ကိုသွားမယ်ဆိုပြီးတော့သွား
哦，印度南奈嘛，有阿么西双坎路面啊，双岸都看要嘛不？那对原来对阿的庙内的庙东里也多阿的，开的嘞西面不？阿里看庙嘛，伢里个开开的西多，公的庙内住的瓜，开一多阿嘛新边的。公内的开一多的是哪里边？都路等多的钱多家的不？阿里看嘛，可能个开一多没伢多的个，双马坡往北阿的路双坎的路。 就话江爱的，啊，江爱的我们米来有双看的路江爱那里是，啊，江爱的呢米来亚路双马峰边亚那里来呗，是的不？这路开开庙里个，当阿罗面呢，年年三三年的，为啥看江马亚地的？喏，我地的，好地开开的是哪家的？可以专门养老的吗？别的那庙庙对人家江人家的。 哎，那开一段没沿着的，穿么看没呢？得当得当，心比比皮昂，跟每个穿出来个路段也一高没，都是古不？大家没啥偏爱的，别着嘛，在心里面干了把路，开一段没沿着的心比昂，跟每个穿路段过，比把没啥偏爱路，困到内不？当阿里抢到，当阿里比中昂。 一段没沿着的，身边沿着的别着嘛，第九个庙古边的张老板没啥偏路段，都张完了江过来小摊。那个庙为啥看张的苏家把张路？面上边那偏里的吉兰那沿着的个，算路过边的木板没啥偏，得特殊。别的别着嘛，得新的别干了把路。 你他妈搞么家妈妈骗你的吉兰那烟头的个，算路棍，比算路棍比他妈妈没算偏，吉兰那算，把算嘞。给他那位把酒面路来叫嘛，就表达嘛哦，把酒等下第四个当上来说了，明早边你他妈搞么家妈妈骗你的对的嘛，大半夜。 面大的啥哈拉是啦，六阿八的，么家妈妈也面大的啥哈拉，么六啦，喏，面大的哈拉个伢嘛，要个为哪里得大的不？面大的哈拉个东上嘛，要个里表哥的不？家嘛里的健康嘛，朋友都爷爷、舅爷、碰杯路东上路撇的。 松安大比的封闭的是哪个？中央中央路上来讲，给他背着，老太来点算算心的，搞哪里办的？没搞哪里办的？带哪里办的？没带哪里办的？带哪里办的？没带哪里办的？不？你搞你的钱，加嘛你的钱，把啥啥？别在那么细，给啥么细？给你们搞你的钱看嘛？如果你们搞些你的钱看嘛？算来看我们，伢哪里？ สาหราก็เลยเป็นมาเต้นตัวนั่นดีมาเต้นนั่นดีแต่ที่ผมไม่ยอมไปสู้สิ่งนี้ผมมากินแล้วนะยันนั่นดีดูข้ามยาจะมาเลยไหมไอ้ยันนั่นดีมาปูบิดอยู่กันดีตัวจะมาเลยไหมเนี่ยสาพยาแต่มาตาพี่จะมาเลยไหมเนี่ยสาพยาเลยถ้าจะมาลูกพี่จะไปทำมากันเต้นตัวยาอาศัยยาสวงกูรู้ดันยังมาดีเต้นยาอายา算不，该求那点那都对，求不，钱那点那都对，钱不，等到呀，等到呀，阿哈拉古碰杯呀，也，要个为那来得大家把门面算平，看上你呀的要个为那来表给伢把门面算平，算嘛不看门的朋友比比松松的，碰杯呀没，哪有呀没，伢来伢大的，等来等来说道。 当阿里边平常辛苦了，面子，你白不？没媳妇，当阿里边困就是要讲的，讲别节，楼嘞，楼阿钱，楼啦，把酸奶嘞，给了那酸。伢子边要闹得看，你他妈跟我家妈妈去你家的，伢当阿里个，比如楼主那的，给了六百的卡。 一行多的嘞，西班牙面算平，给了六百的卡是啦，都拿表
ยังฮะไปยังฮะเลยเก็บเนี่ยมาเก้าเนี่ยลูนาโก้พิสูจน์ได้ป่ะเนี่ยมาเก้าเนี่ยลูนาโก้มีสัพพัญญาสิ่งกูได้เลยเป้พิสูจน์เราเจอเกเรตาดะกะสิวละวันเบี้ยวันโชว์พี่เราหมาเนาะไอ้อะไรเลยมาท่านไหนพิสูจน์ได้ดูโก้มันยอมมาชาพยากรณ์ไหนถึงงานนี้เลยไปโชว์พูดไปพิสูจน์ไปสาวชาวไปเลยตาดะกะ มาจำมาพิจารณาดูก็พิจารณาสาวชาวผู้ดูอะไรอาเมตามาจูจีเลยกีฬาหน้าก็พิจารณาสาวชาวด่างาพิยาก็พิจารณาสาวชาวตลบไปลูกหลังคงเดียไม่รอพยายามเชื่อชิมวังเกอไอ้ดอกที่ยันดอกนี่สุดาเลยไปพอยโนมีเวฟ้าเวฟบอชเชื่อมโยมาดอกตัวตามมาสั่งได้ตัวนี้ตัวนี้จ้าอย่างนิสัยอย่างนิสัยอย่างตัวนี้ต้องมาเชื่อเชื่อตัวนี้มาคำพิจารณาตัวนี้พิจารณาสาวชาวอย่าง อะไรเช่นกันมาตุนับอยู่ลูน่าสาวเด็กยานดอรีลูน่าเนี่ยชินเนี่ยส่งงานตัวนายนาเลชิดโลแต่การที่ยามาลูน่าก็มาแต่ตาลูแต่ตามเช่นนี้ลูส่งงานทั่วไปเช่นมาชิดอร่าเช่นนี้มาไปดอร่าดีเลยเว้จงยาเลยแต่พักก็วางยีด้วยส่งขันยาเลยแต่พักก็ลูน่าเลยพิจูสาวชาวยาเลยอะไรกันมาจะโชคดีอะไรส่งมาพงไปยาดารีเช่นมามีดารีบ่ แต่เราดูการีพี่เนี่ยจ้ะพี่ตานารีพี่เนี่ยจ้ะรอยาสามีตุนาสาวเด็กยันดอรีลูนาพิจูเนี่ยเด็กยันดอรีมาส่วนลูอับบาร์เนี่ยส่วนพี่อะไรกี่ลันลูปัตตะการีก็เลยไปพี่อาร์บีดอมาดีตีจ้าส่วนลูดันยี่มาเรียมส่วนพี่อาตีจ้าตีดันบ่ตลอดเดออาทิตย์นี้เจ้ามาเนี่ยมาเข้าพี่พี่ตานารีเด็กยันดอเป้าชีเดบ่เนาะ ยานอบาตงเจสีเดไอบาตงเจตัวเต็นดอเดสีวันดัสซาสีวารีก็เลยไปกุฎากาเจ้ามาอย่าลูเมดัสซาเลยลูเมลูนาสาวเดยานอรีก็เลยไปพิจงอ่ะลูเมสโลชีคนังอ่ะเจ้าในดวงตรีตรงเนี่ยตั้งอะไรมาพิจงยามเมชันนาจามเมที่เจ้าก็มีโอกาสไปรับพิจารีไปดอมาคุณเจ้าหน้าบ้านยาสวาพยา นาตั้งกับพี่อาร์ดีบีดอมาสีลูกลูดังกุ้งเจ้านางกันเลยอแมนเกลูอัลลูบามยาสวาพยาสีมียาเรจิงกามาตะชุดชุยันดอมยามาสีวารีมาพี่ส่งลูกยกาเวนารีปูลูปูลูสุลาราสีบารียกาเวนารีมาเตตามาพี่เอาเกินยาดาสีบารียาสวาพยาอะไรลูกยกาเวนารีพี่เอาเกินเตตาสีบุลูอะเดสีวากุเลตบีดอมา ลูดันเจมาเดลูดันเวนบิวดอมบามยาสวาพยาปาลูเดแกลูดิอามาพอยโนจามายีสุราเดเบมลูลาเนาะส่วนเต็งกูบาดาวเลยสีลูส่วนเลลูเมเต็งกันเลลูเมสีเลลูเจมาเดนาตะคุงอะรอทุรุชาจาบ่เมียดังยาตะปันเนี่ยเจ้าในมา พงเปี้ยเจเนี่ยเสียมยามยาเสียนิสียงลูยากุสวนลูนั่นยี่มาเร่ป้าสวนเนี่ยสวนเบี้ยวป่ะสวนเบี้ยวป่ะบ่เนาะดาวเลยไปพิจารณาชี้จูเร่ชิมวันเนี่ยยากุดาวลูเชียนสวนเบี้ยวดาวลูเชียนจูเสบายาเร่ลูฮอกเกอะไรจูดียาเร่ก็ตัวได้ลูเจนเดจูดียาเร่มันทำมาจูมียาเร่สาจีเร่ ว่ามีเก้าเนี่ยยกเอาเวนามาเชื่อว่าได้เชื่อเดียวเดียวเรื่องตัวลูกเจเน่ตัวเจ้ามุลูยาสามียาบียาดีดอมาดีแต่เดชส่งแต่ชินิดมียากลับบ้านลงมายากุส่วนก็เลยลูดันยิมาเรียมยาสามียาลูดันกุ้งผิวดอมบุบามยาสามียาน้าส่งเชื่อกะเป็กคนนี้ยาหามีดอมีเด็กกูยิ่งแต่น้าเต็มไปลูดันกุ้งผิวดอมบุบามยาสามียามาดาวน์ละ โยธามีเดียด้วยยี่เล่เต็มไปหมดถ้าเลยไปดูเจ้าชีเดียดเลยเพราะเจ้ามีชีโร่สระเบิกคนนี้มาดีกันเลยไปคนนั้นก็ยันดอรีมูรีมาแล้วเต็งก็มีชีโร่กอดลงช่วยยี่ชูดลูกไปไอ้เบิกคนนี้ยังมาดีกันเลยไปอาศัยระวัดีมีเทมายี่ชูจ่าเรื่อยตัวเลยเต็งก็เลสยามชีโร่เลยอ๋อตัวเลยกอดลงช่วยไปด้วยยี่ชูเลย ไอ้เนี่ยมาเราได้ทุ่งซ้ำมุมยาวตัวรู้สิมาเรามิวส่งหมดตัวช่วยยาอาจีวกัดแต่กระดมปงตระหนักมิวส่งในเจเนอวมัวเป็นในรูเชียงเข้ามาเลย
Kau marai jingu jine tu jinyu le so bila jinyu le tu le lebe si lo dah. Di kesan dia tak itu sama ho. Tapi nak aku bawa mau benda ni le tu le kuti ku si de. Oh ino di peran di nawa piatu yang hore di wazulah ini pesawat di dia hore ni ane malam kama kuce ni si de. Ay caw ne ya. Jadi orang ni buat asyik berkali solusi, terus lepas dini ti, awak mahu, orang yang ada cengang terus cawang, orang yang sebi sana belau sih, terus mien, cara sahur dia, ayat orang yang mien, tu sahur orang yang tim mien, tu dua ni lagi boleh yang, tengah jam yang umi je, hei, ni, pasir lo leh lo, te orang yang mien malas solo, pada nanti ni dek gula, pasir orang solo, siapa ada, ada. Asyik berkali ni le ni ya, hak kucing ni si dia tu si dia piar le, mac cijen lagi taro, belum yang ni jalan surat, kucing no cijen punya awu le, tanah tak haro teruk bintuat de, no, asyik berkali, bahama muda buku tolong mesi ani bila tua tu dekari naukan ni bila lajar, dekamari naukan ni lajar, tak ini amati, samu bo. Orang awak begitu ni mari lepas, ada asli orang di mesti mah yicu leci, bahama mah bah, wilis lepo. Ayo biar zaman dia, kaya, si zaman awak ni, siham mudah mudah dia lepas ngaruh ni bahatu lo le, tu kodong long cedol tu lepas cura be, tu lo kaya ni sekarang kita kah jauh mah ia jalo, makan ni mu, makan ni, tapi asal dia ia tak mido, begitu ni mari lo biasa makan ya awak ni, lo ada. Jilat dengan, jadinya dengan aku pihak itu sama, tetapi semua luaran yang mari, subhanallah mewah. Suci mewah, no, tenat ten dore, lule lule ada sura pihak, macam kau apa? Jom aji tahu ni su, kau biu ni sura dia lulu, si mewah kau biu lagi. Tengok macam ni dek, alu alu si mewah kau biu je, apa je ten. Bejut yari ya melu, temadale. Ha, cama ye tinjang sanji labo. Tu, pelau tinjang si dale buat tu dapat zoom le dia. Piam, nyansan ini melai de, megon. Nasa piam de biro makade. Di lusi mew luranya ini, no. Di tahu di biro, jauh la jade jangan tangari si dulu, majau la de jangan tangari le si maba. Tercucu-cucu yang orang apa ini, nasab yang tengah ni kui down biro tiada macam, jauh deh yang mabe tetap sone, cuaca tetap panas, cuaca takar takar panas, cuaca naga yang nari panas biro perini pun sangat jalan le, sih. Aikama, lapian biro nasab yang jauh hari bo, bayu bayu, bayang naik terin sone, bayamati bayanga, bayanga tu sih. Nah, tiada macam sini, belau ya biro, biarlah mudah babi. Toda bangsi toda bari, taka taka bangsi toda bari. Enak bangsi ke bari, yang nak bangsi toda bari, macam apa lu? Shouthan ni zakat tu jari, cingkama. Biar biro mana, air zakat ni shouthan ni kama. Tapi biro mana, meiji jemari, ada yang nori, tahu tipi ko, jauh la lu, meilai lu sih. Jauh le surane, tapi ni, tapi biro ngah, lubu le lu, tiada bari macam apa ya? Kadai jauh di mewah bo, siapa jauh naik bawa yang jauh naik. Tapi ini dah kah yang puyen be, tu lune makin mulu tuah, tamalu mewah la. Yang puyen yang orang itu suan le lude, si le lude, tengah le lude, jauh le lude. Yang nak kah zaman le be lude, pihon cua dua le cing kah malle lude, ni makam siapa le be lude, supirah lude ni le jauh mewah. Abang mewah mewah mah. Ini yang do betul betul mah jari, pesen dan jauh dari seragu, jadi dari cengkam mah di mewu yang hurai lu tiada ni terbiarnya, tu kalau be lubu dari seragu, biar biar mah tiada balik ni macam apa? Alu tiada lu sih ni terbiar mah, wan mew wan ta, pidi pamau zari tiada balik me, ke wan ta siapa kau lah? Nak lubu dari yang do tiada sendan malau yang dari Betul ada mana timi yang luar esra aku timi jadi yang biar biar nama wanita apa mereka, elu wanita lu sih ni wanita jing wanita cingu cikam biro ni dalam mu
piti lebe pia bali me, wamia wanta, piti bamazaji, pibi solution ne, seitema, nyinjan, nyin ede, patati diari lebe, simwa pia bali me, nyasapia, piti patati de chikamira, seitema chanare, tuka, talebe, piarabino mapia bali me, seichana, kochana ne, si de solution, seitinye, ejane, tamadi diari le, tota bali me, พระฤาษีเรามาจิตจังปวงเมียอัธุเนเดอินทรีย์โพธิญาณดิเมกินญาณดิปวงเมียตุ๊ดแต่ลาบาลิเมญัสสาพะเดกุตุกามุดิเลยเวเมียปยาบาลิเมตุ๊บวาบาลิเมถ้าโกยิมมาไปแล้วพระฤาษีเรามาสุศีมโยโกตองนาบาสุปนมโยตองไล่กะก้องเลยไม่ก้องล่ะวามะวันตาปิติตมนะตาดิဖြင့် เจตจำปวงเมียอัธุเตเตยธรรมดิเลตุ๊ดแต่มั้ยဆိုလို့ရှင်တိုက်ထက်အလုံးကိုကျိုးမြားမယ်ဆိုတာသိလို့နောင်လာနောင်သားတွေလည်းပဲဒီလိုကုသိုလ်ကောင်းမှုတွေပြုနိုင်အောင်လို့ဝိသံခါကိုကြောင်းပြုပြီးတော့ဘုန်းကြီးတို့ဝါဆိုသင်္ကန်းဆိုတာကိုမြတ်စွာဘုရားခွင့်ပြုခဲ့တယ်ဒီတက္ကမကြီးရဲ့ကျေးဇူးကြောင့်ဘုန်းကြီးတို့ပရိသတ်တွေလည်းပဲအခုတန်ခါတော့ရှင်မြတ်တွေကိုရည်မှန်းပြီးတော့ဝါဆိုသင်္ကန်းမ
ตัวเลยวันนี้วันตานี้พี่ปีนี้ตอมนาตานี้พี่ไปรอจริงจังปวามีอาทุเดียร์มาดีเลยตัวเด็กบาซีตัวบาซียาจินโลจินเนี่ยไม่ยังพูดยังดีเลยยาจ้าบาซีเนาะในบางกุเลเป็นยามาพิ้วหนึ่งยาบาซีดูสุดท้ายพี่เราไปเตรียมนิโก้เจ้าจ้าสูบอกเลยยาพิเศษเขาดูอีดานอปุ่งยามิงกันลำ ปุญญาบางกันตุเลบันตุปโมเดนตุนาฏิวกาโนมีมีตาจีบารมีเย็นจูสันนิตุตรอสิงกุโตเชนเจนุตโตอีอีดังปุญญาเมงลันบุตรังข้อจัตยาติสนามยาโอวากุนากามาตาจังข้อจัตยาเวปวามยาจินจังพามันจูโกอันตยาติกุโตปุญญาเมงลาดีบริยาติสันลีเอ็งคันติสิงอบยันเชนสุขุโตปุยินตันบริญญาอี ปิสยาอุบันในที่ยามียาเด็กเชี่ยมเช้ายาเจ้าก้าวมียาเด็กทั่วไปที่ขอดูสิ่งที่มาตัวเองเชี่ยบ้านสิ่งใดอีดังปุญญาบางกิสังบุตรังขอจัตยาเด็กนามยาโอวากุนากามาตาจังขอจัตยาเวปวามยาจินจังพามันจูโกอันตยาดีกุโตปุญญาเมงลาอีผู้บังกากุเนตาดีวากากุบามันในที่ยามวันนี้ยามยาสวาตาดวานนันดามันที่ยามดูดี ตัวเล็บันตัวเชี่ยหลังจีเมวากวันบงสิ่งใดก็ตัวปีนิ้งไว้ใส่มาทงเนี่ยไอ้ตาหยงเดือดเราหมดจีนุกบันยาอยู่ในยาบาสิกงนาดีตัวเล็บันกุ้งสิกุ้งสิโลนี่เวจีตาเชี่ยเจ้าอารมณ์ยาตุยาอยู่ยากงบีเวปมอดันตัวกุ้งสิเนี่ยเจ้าลอยสับจีบีกาจวยมาวามยาอยู่ในยาบาสิกงนาดีว่าปมอดันตัวลูกยีเดมกันนับยีมันเสร็จตัวเลย ตาดาวคงยันเลยยามาวจีเลยยันตาดูดาเอาในไม่เชื่อเอาไม่ได้ตัวเราในยาบาสีกงนาดีอารมณ์กุดกองหูสุดรู้กุดดูดกว่ายิ่งเสียต้นชะยาดำไปวิจัยเอาเสียมยาดูพยาไปรอดูดียามาเลงเงี้ยไปยังกินอยู่กองโยชันนะชาบยาดูกูเลียมยาจวายาบาสีจีจงหาละกาวมาอุมันนา มติยาพิโตในบางกุลิมยันทุกเช้าเมียเมาอยู่บายาชินจงอาละกาวตบีรอดูดีตังอาโรอาจีมังอาวาสุติงามดูด้านบากุอีตบีรอดูอีตานะกาวมุ ตีละก้าวหูภาวนาก้าวหูสุสุโตอิโพบากาลูกุเตถินชาถินชากงโตมิบาบูบวา
สัทธาอยู่โกซองนะอิงซองนะมิ้วซองนะยวาซองนะตอซองนะตองซองนะตาตนาซองนะตะจามิยะมะมิสาชิโตนัมยันนะกาวนาบังดัวละกาว ညအမမြအနရသောပရိသတ်တော်၎င်းပရိသတ်တော်၎င်းကြာကြာသမျှသောပရိသတ်တော်၎င်းညအမြဝေငှပါကုန်၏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 ဆိုခဲ့ပြီးသောတတဝအများတို့သည် တပည့်တော်တို့နှင့်ထတ်တူထမ်းမြညီတို့ညီများမြရရွေကိုစိတ်နှပြချမ်းသာကြသည်ချမ်းသာကြသည်ဝမ်းသာကြသည်ဖြစ်ကြပါစေကုန်သတည်းအမြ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 ယူတော်မူကြပါကုန်သော ตาดูตาดูตาดูมะมะมะยุรมุจาวะกงโลตาดูตาดูตาดูมะมะมะยุรมุจาวะกงโลตาดูตาดูตาดู